ထောင်းငါးရာငါးဆက်သုံးခုနှစ်ကောဇာတကရေထောင်းသုံးရာခုနှစ်ဆက်တခုနှစ်ဒေါ်သလင်းလာပြီးကျော်တယနေရန်ကုန်တိုင်းဗဟံမြို့နယ်မင်္ဂလာစေတမယုံတို့ဤအတွင်ဆင်းကျင်းပပြုလုပ်အပ်သည့်မင်္ဂလာတောင်မြို့နယ်မင်္ဂလာစေမိဘများနဲ့ ဥဒင်စောရအာယေစုပြေတော်လခင်ကိုကျော်သိန်းစေဆိုင်မိသားစုတို့၏အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပထမ်မြတ်ဒေသနာတရားတော်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာရုံပြုကတိကျဖတ်ဆိုအပ်သော ဝန္ဒနာပနာမအာတိတကာထာကိုရွတ်ဆိုခြင်းဖြင့်စတင်ကြရအောင်ယောဂပါကောတိဟိပိယပမေယံကာလံကရုံတော်တိတုကရာနိခေရံကတောလောကဟိတယနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတဝါဤ ချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထအမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္မကောတိဟိပိဂရေကဘာအေအတွက်တင်ချာတို့ဖြင့်တော်လဲအပ္ပမေယံရေတွက်တိုင်းတာဖော်ပြခြင်းငါမဆွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတကရဏိယောသတ်ချင်လက်အင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုကျက်တိထဝဲငါသောအစုအလုံးခဲရင်တော်အမှုတော်ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၏ ခေရန်လက်ချင်းမြန်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်ပန်းခြင်းတို့ကတောဘဝတဏ္ဏချိန်ပါများစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တတ္တဝါများယေဝေသာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ပြတော်မူသောတသနာတသဝိနည်းများစွာတတဝါဤ ချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထအမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောက်မှန်ကိုလျော်၍ခရောယုအကျိုးရှိကိုခြင်းသည်အတုပဲဝတုစင်စစ်မဲ့သည်ဖြစ်ပါစေတည်း ပထမ်မြတ်ဒေသနာအပိုင်း၁၂အာဟာရပစ္စယောအာဟာရပစ္စယောလို့ဆိုတာယုံနံနှစ်ရက်ကိုတည်တတ်အောင်ထောက်ပံ့ပေးနိုင်တဲ့ဆွမ်းရည်တတိလို့ ဒီလိုအဓိပ္ပာယ်ရှိပါဘူး။များသောအားဖြင့်အာဟာရဆိုလို့ရှိရင်စားသောက်ထားပဲအာဟာရလို့လူတွေကအတိမပြုအတိများပြီးတော့နေကြတယ်။စားစရာအာဟာရများတာဒီနေရာမှာအာဟာရပစ္စည်းလို့ခေါ်တာမဟုတ်ဘူး။ ဆိုင်ရာဆိုင်ရာအကျိုးတရားတွေကိုစွမ်းဆောင်မှုပေးနေတဲ့အကြောင်းတရားတွေကိုလည်းပဲအာဟာရစွမ်းဆောင်နေဆိုတဲ့နေရာမှာတာမန်တဲ့ထူခဲ့ပြီးတော့စွမ်းဆောင်။ဒါကြောင့်အာဟာရပစ္စည်းအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာသက်ဆိုင်ရာအကျိုးတရားများကိုလွန်စွာစွမ်းဆောင်နိုင်တဲ့အကြောင်းတရား
သဆိုင်ရာအကျိုးတရားများကိုလွန်စွာဆွမ်းဆောင်နိုင်တဲ့အကြောင်းတရားတွေအာဟာရပစ္စည်းဒီလိုမှတ်ရအောင်။ဒီအကြောင်းတရားတာမြင်ညကိုပြောတာဟုတ်။လွန်ကဲစွာဆွမ်းဆောင်နိုင်တဲ့စွမ်းဤတတ္တိရှိတဲ့အကြောင်းတရားတွေလို့ယေရှုပြုတယ်။သံဃာကျမ်းများမှာတော့ ရူပရူပနာဥပ္ပတ္ထံပကဋ္ဌေနဥပ္ပကာရကောရူပရူပနာယုတ်နံနှစ်ပါးတို့ကိုဥပ္ပတ္ထံပကဋ္ဌေနအထောက်ပံ့ပေးတဲ့အနေအဖြင့်ဥပ္ပကာရကောခြေစုပ်ပြုတဲ့တရားလို့ထောက်ပံ့တယ်ဆိုတဲ့စကားလုံးဟာဘာကိုညွှန်းတာတော့ အကျိုးတရားတစ်ခုကပြပြမသွားအောင်သူအကျိုးတရားဟာအခိုင်အမာယက်တည်မှုရှိနေအောင်ထောက်ပံ့။လောကမှာလူတွေလည်းပြောတယ်လေတို့အံ့နေတဲ့ပုဂ္ဂိုလ်တွေထောက်ပံ့နေထောက်တယ်ဆိုတာဆိုပါစို့တိပ္ပဉ္စီတပင်လဲတော့မယ်ဆိုရင်မလဲအောင်ဆိုဒုထောက်ပေးတာထောက်ထားတဲ့အတွက်ကြောင့်တိပ္ပဉ္စီကလဲမသွားနဲ့ ပြိုလဲတော့မယ့်အရာတွေကိုထောက်ထားလို့ရှိရင်မလဲနိုင်တော့ဘူး။ပတ်နေဆိုတာပံ့ပိုးကူညီတာ။လောတဲ့အကူညီတွေကိုကူညီမှုပေးထားသဖြင့်အကြောင်းတရားတွေဟာဆက်လက်တည်တတ်နေ။လဲပြိုသွားမယ့်သစ်ပင်ကြီးပြိုမသွားအောင်ထောက်ထားတာ။လောအပ်ချက်တွေကြောင့်အခြေအနေယိုယွင်းသွားတာမရှိရအောင်ပံ့ပိုးကူညီထားတာ။ အဲ့ဒီစကားမျိုးနဲ့ထောက်ပံ့တယ်၊ကူညီတယ်လို့ထောက်ပံ့ပေးတယ်လို့ဒီလိုဆို။ဥပ္ပတ္ထံပကအခိုင်မှာထောက်ခံထားတာထောက်ပံ့ထားတဲ့အကြောင်းတရားလို့ဒီလိုပြောလို့ရတယ်။အာဟာရပစ္စည်း။အာဟာရပစ္စည်းကိုနှစ်မျိုးခွဲခြားပြီးတော့ပြောရအောင်။ နှစ်မျိုးခွဲခြားပြီးတော့ပြောတာကရုပ်အာဟာရနဲ့နံအာဟာရလို့ဆိုပြီးတော့အဲ့ဒါလို့နှစ်မျိုးခွဲတယ်ရုပ်အာဟာရဆိုတာကတော့အများသိနေကြတဲ့အစားအစာမှာရှိနေတဲ့ဩဇာဓာတ်ကလေးအဲ့ဒါလေးကိုရုပ်အာဟာရအလုံးသိတဲ့တဲ့ ရုပ်ဟာအမြဲတမ်းရှစ်ခုအနည်းဆုံးရှစ်ခုတွဲထားတယ်ရှစ်ခုကိုတစ်ခုအနေနဲ့ဖွဲ့စည်းထားတယ်မဟာဘုတ်၄ပါးရဲ့မျက်စိကမြင်ရတဲ့အစဉ်ရုပ်ရဲ့နှာခေါင်းနဲ့ရှူလို့ရတဲ့အနံ့ရုပ်ရဲ့လျှာနဲ့လျက်လို့ရတဲ့အရသာရုပ်ရဲ့ နောက်ပြီးတော့ဩဇာလို့ခေါ်တဲ့ရုပ်တွေထဲမှာစိတ်ဝင်ပြန့်နှံ့ပြီးတော့ဒီနေတဲ့စွမ်းဤတတ္တိရှိတဲ့ရုပ်တစ်မျိုးရဲ့လို့အားလုံးပေါင်းလိုက်တဲ့အခါကျတော့ရုပ်ရှိခုအဲ့ဒီရုပ်ရှိခုကခွဲလို့တစ်ခုစီ ခွဲခြားထားလို့မရတဲ့ရုပ်မျိုးလို့ပြောတယ်။အဲ့ဒီရုပ်ရှိခုဟာဘယ်နေရာမှာပဲဖြစ်ဖြစ်သာဝရတွဲထားတဲ့ရုပ်ရှိခု။အကယ်၍ခွဲလိုက်ပြီဆိုလို့ရှိရင်ရုပ်လို့ခေါ်စရာမရှိတော့ဘူး။ဒါကြောင့်မို့အဲ့ဒီရုပ်တွေကိုအဝိနိဘောဂတဲ့။ဝိနိဘောဂဆိုတာဝိနိဆိုတာ တစ်ခုစီတစ်ခုစီတည်တည်ချာချာတည်တည်ချာချာတစ်ခုစီတစ်ခုစီဘောကခွဲခြားပြစ်လိုက်တာတစ်ခုစီတစ်ခုစီခွဲခြားလို့ရရင်ဝိနိဘောကခွဲခြားလို့မရဘူးဆိုတဲ့အဓိပ္ပာယ်ကြတော့အဝိနိဘောကလို့ဒီလိုပြောတယ်အင်္ဂလိပ်လိုပြန်တဲ့အခါဒါမှမဟုတ် indivisible ဆိုတာခွဲလို့စိတ်လို့မရတဲ့ရုပ်မျိုးလို့ပြော ဘာဖြစ်လို့ခွဲစိတ်လို့မရတယ်လဲလို့ဆိုရင်ခွဲလိုက်မယ်တစ်ခုစီ
快查来买什么些就一批地震还没上来呢。十个人呢在裤子的裤子标了压的而且有的哈。在裤子的裤子快来看呢有的裤子还没洗到。我干嘛我一个人的对你压的每天嘛洗的这边多到一米啥啥压压嘛但没压力嘛怎么样好的是苦年对他的路口。但没压阿龙如果你看到那么有没有被他的我说奶奶阿弥那妈的我说奶奶阿弥那妈的阿对的阿天奶阿弥有没有被他的都都都把我阿片记得说地有吃苦也是危机吧没说地有吃苦也是危机每年要为对对但没要我处理啊好的有些苦也是为的一句呗啊你那么的个人不让我收买来不好苦苦的距离不是的没有没有包来了行啊你那么的个他身体的包你的话能给的你离着老干嘛包给的不是的这个你包你အဲ့ဒါတွေလည်းအမည်နာမတွေပေးနေတာနောက်ထပ်ဟိုအနှစ်40ရဲ့နောက်ပိုင်းမှာလည်းပဲအခုချိန်ကမတိသေးတဲ့ပစ္စည်းဝတ္ထုတွေပေါ်နေအောင်မှာပဲနောက်ဘာတွေပဲပေါ်ပေါ်ပေါ်သည်များသည်ဟောဒီရုပ်ရှိခုပဲလို့ပြောလို့မှာဒီရုပ်ရှိခုတန်တန်အမျိုးမျိုးအသွင်အမျိုးမျိုးအသုံးအမျိုးမျိုးနဲ့လူတွေဟာအမည်နာမခေါ်စရာတွေမိမိတို့ဘာသာစကားနဲ့တီထနာဖြစ်စေအခြားဘာသာစကားနဲ့ပဲဖြစ်စေအမည်နာမတွေပေးပြီးတော့ခေါ်နေကြအောင်ပါပဲမဆုံးနိုင်ဘူးလူရှိသမျှအခေါ်တွေတိုးတက်နေအောင်ပါသို့တော်ဒီရုပ်ရှိခုပဲလို့ပြောမှာအဲ့ဒီရုပ်ရှိခုထဲမှာအမြဲတမ်းပါဝင်နေတဲ့ဩဇာရုပ်ဆိုတာရှိဩဇာဆိုတာရှိဘယ်ရာထဲမှာပဲဖြစ်ဖြစ်ဩဇာဩဇာရဲ့အဓိပ္ပာယ်ကအတ္တနောဥထေယနန္ဒရံဇနေတိတိဩဇာအတ္တနောဥထေယနန္ဒရံမိမိဖြစ်ပေါ်လာပြီးတဲ့နောက်အခြားမဲ့မှာဇနေတိအခြားရုပ်တစ်မျိုးကိုထုတ်လုပ်တတ်တယ်အကျိုးတစ်မျိုးကိုထုတ်လုပ်ပြတတ်တယ်ဩဇာဆိုတာရဲ့အဓိပ္ပာယ်ကဩဆိုတာကိုဖြစ်လာပြီးတဲ့နောက်ဇဆိုတာဖြစ်စေတာသူပေါ်လာရင်တစ်ခုခုကိုဖြစ်စေမှာပဲအေးအဲ့ဒီဩဇာဆိုတဲ့ရုပ်ကလေးဟာနေရာတကာမှာရှိတယ်ဘုန်းကြီးတို့1998ခုနှစ်ကဆရာမြတ်ဖရာအနီးမှာအလုံးရန်ကုန်လူတွေသိတဲ့အတိုင်းအပြည့်ပြည့်ဆိုင်ရာဒေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်စပြီးတော့ဖွင့်ဖွင့်တဲ့အခါနိုင်ငံညာလာပြီးတော့တက်ကြအဲ့ဒီတုန်းကခေါင်းကြီးတို့က visiting professor အနေနဲ့စကိုင်းကနေလာလာပြီးတော့ဘိရမသင်္นานပို့ချပေးအဲ့ဒီဘိရမသင်္นานပို့ချပေးရင်ကနေဒီဩဇာအကြောင်းပြောဩဇာဆိုတာ nutritive essence အာဟာရတွေရဲ့အနှစ်အာဟာရတွေရဲ့အနှစ်ရုပ်တိုင်းရုပ်တိုင်းမှာရှိတယ်လို့အဲ့ဒါလို့ပြောတဲ့အခါကျတော့မက္ကစီကိုနိုင်ငံကနေပြီးတော့လာပြီးဝိရမသင်္นานတက်တဲ့အဲအဲထေရဝါဒတက်ကတူမှာလာပြီးတော့ကျောင်းတက်တဲ့မြို့တပီးတယောက်ရှိမက္ကစီကိုနိုင်ငံဆိုတာအခုဂေါရဘာသာတွေစတင်ပြီးတော့ရှိနေပြီအရင်ပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက်ကတူဒီကလေးက2005ခုနှစ်အထိ
ปามาควาเจ้าชื่อสาวยดาเรสาระอุติลานันดาเรจะเป็นมิสรูดีสวะแล้วล่ะเดบีเอริออซาเจ้าชินปยาเรขาจาระโจดันอยู่ใดมาออซาชื่อเลยสโลชินเนี่ยมันกามาชื่อเลยมันนี่เลยมาอยู่ชื่อตะล่ะ มันก็มาสิมันนี่เอาสิได้ไหมไอ้บูรณะวิริมายาจารอสิได้ไหมเพเนียแบบสิบสิบนิวทริติฟเอ็กเซนต์ลบยันเนี่ยข้าจารออาระเย่อันนี้ลบย้อนได้ข้าจารอมันสาระมันไม่สิมันไม่สิไม่สิเราตัวอะไรไม่กงเลยสาระมันสาระเนี่ยมันใช่ไหมลูกดูว่าสาระพิเศษตัดวารีก็สาระพิเศษมาสาระพิเศษแต่เนี่ยไม่ใช่ ตัวมันตัดที่สิ่งนี้ได้หรอมันเนี่ยสวัสดิ์มีจีรุมาสาวได้แบบที่กองอาสาเลยรุมาสาเลยอะไรที่เป็นตัดวารีสาร์สาเย่ที่อาหารอะไรมาปาร์เลอสัตว์ก็จูบเสียแล้วสมมติสิ่งมาเลยอสัตว์ได้สิ่งนั้นสิ่งตัวสาสิ่งเต็มเนี่ยสุดท้ายไปพออันเดียวน้องอุทยานนั่นแหละมีมีพิลาบีเนี่ยน้องชาวเมืองมาส่วน สเนติจูดแต่ยาวสิเดียดาเดียวแต่เรามันสาเรมันโซลูชันเลยมันสาเรตัดว่ามามันตัวสายเองดูว่านิวทริจิตเอเซนต์เลยสาเรตัดว่าสิบางแบบพี่จูบพี่ช่วงสิออสายเดียบเองกางจูบพี่สิสูจูบพี่สิ ยุติธรรมอยู่เชื่อปวารีนะอาซาดะตู้จีรบเชื่อปวารีนะมาหูอาชาร์กูเนี่ยป้องสารไลบีสโลชินเชื่อปวารีเลยแต่จะมุโบราณบิดมาอยากจะรู้ลูซาดีตัดวารีก็สาเรหาเวสาเรยาวทูเวพิเศษมาสาเรยาวทูเวพิเศษที่ตัววาฮารอชิเมชินีนะเอ็ดดี้ดงอ่ะเรื่องเชื่อปยา ตู้เจนนั่นตัวละไม่เจนนั่นละเราไม่ได้ไม่รู้มันไม่รู้อันนี้เราแก้กันตั้งแต่เราไม่ได้ที่ตัวอันนี้เราไม่ได้เลยเว้ยก้อนเนี่ยอ่ะพี่เรารู้สึกโบราณที่เราหาไม่มีอันขันไหนเนี่ยขันไหนขันยังโบราณที่เราอ่ะดูยาวมโหดีเดียวจังเส้นมันพิธีเดียวจังเป็นรูเว้ยไม่ไม่ชีวิตเราชิม ชีดาทำแบบชีดาทารอดจะชอบแบบชีดาเราชีดนี่นะอีออซาสุเรยุคเลห์ฮะที่เนี่ยมาประธานบาลีดอกที่ออซาสุเรยุคเลห์กูชีบีดอกอาหารพิเศษอยู่ตะคุ่นนี่เนี่ยฮอร์เจ้าอาหารเอริยุคอาหารเนี่ยปัตตาบีดอก ประธานบาลีเรียกฮอบงะเกเบลิการออาหารออิมัตตะกายตาอาหารปิเสนาปิเสโยนั่นสามอย่างที่เราบอกอาหารออาหารปิเสนาปิเสโยลุมฮอบุจิเกเบลิการอสวดสักลงในเทศน์เราจิเกเบลิการออาหาร อิมันตะกายตาอาหารปิเสนาปิเสโยเกเบลลาสุระดูดีก็สาสารมเอสโลชินภาษาเนตันโยอดองเคลีริเลวเลชิภาษาเนตันโยอดองเคลีริเลวบิโยแล้วก็เกเบลลาทำมิมเลวสุระเลนเนสาราโอปูบิโยอุดิ มารู้สึกเชี่ยวเอเนียนในงานมาดีกันนี่คือที่เอาไหมยามาบีมาแล้วเป็นสีอะไรบ้างเลยทำไมสายเล่นในสายจระมองเล่นในสายได้ขาจระทำไมเลิกอารมณ์สูบีเลิกเราได้เลิกจ้ะสอนในสายเล่นทำไมเลิกไปสอนในมาปาร์ได้ด่าเลยเด็กคนด่าเราเลิกจงเคลียเลิกเด็กหลุดจอดยี่ต้องยี่ต้องยี่บอก ถ้าเป็นจูเนสาราบลุลก
tune sale, tune colo yare, a tiny dali de cua, da cavala. Cavala sora, pelupamana, lupioram, ho. Besat head table, canene yam, put it, a tiny dali de cua, cavala. Hello, lobby basa. Hobby, lurizara, et a cavalalo solution. Noire, miasara, jarablo. Noire, let do besat sayo, do sara, da cavala, bebo. Sendega de kaini chosayo, dalet the road to cavala, velo, diluvetuayam. Soluranga Ahara di duva do need it, a chema, so I do. ခင်ရကလေးတည့်ရဲ့တစ်ပင်ပေါ်မှာပဲဖြစ်စေခင်ပကံထဲမှာဖြစ်စေသူပါသူနင်းနေတယ်ဘာသာထဲမရောက်သေးဘူးဆိုရင်အကျိုးတစ်ခုဖြစ်စေနိုင်ပါမလားဖြစ်စေသေးဘူးအစာအာဟာရသည်သူပါသူနင်းနေလို့ရှင်အကျိုးတစ်ခုထုတ်လို့သေးဘူးတဲ့လူတွေကဘာသာထဲထဲပြီဆိုတဲ့အခါကြလို့ရှင် ဒါဆိုင်အကျိုးတစ်ခုဖြစ်တယ်။ရှားပေါ်ရောက်တာနဲ့တပြိုင်နက်တူကအာဟာရတတိကလာတော့ရှာနဲ့တွေ့ပြီဆိုရင်အာဟာရတတိကလာ။မြေဥသိစီရှားပေါ်ရောက်ရင်စပ်ပြီမဟုတ်လား။ရှားပေါ်မရောက်သေးရင်တော့မစပ်သေးဘူးနော်။ဘယ်ဟာပဲဖြစ်ဖြစ်ရှာနဲ့ထိလိုက်ပြီဆိုလို့ရှိရင်တော့သူ့ရဲ့ဆိုင်တတိလေးတွေပြပါ။ အဲ့တော့မြတ်စွာဘုရားကအာဟာရလို့တဲ့မဟုတ်ပဲနဲ့ကဗလီကာရလို့ခေါ်တာကဘာအတွက်တုံးဆိုပြင်ပမှာသူ့ဟာသူဗဟိတအစ္စတာနယ်လို့ခေါ်တာဗဟိတပြင်ပမှာရှိနေတဲ့အစာအာဟာရသည်အာဟာရတတိနဲ့ဂျေဇုမပြုတ်ဘူးခမင်းဘွားကြီးရှေ့ချထိုင်ကြည့်နေဝါရလားမဝါဘူး ကဗလီကာရဖြစ်လာပြီးတော့ပစ္စတ်ထဲထည့်ပြီးဝါပြီးစားပြီးဆိုတော့မှဒီထဲမှာပါတဲ့ဩဇာတတ်တိခန္ဓာကိုယ်ရဲ့အကျိုးကိုတက်ရောက်လို့အာဟာရပစ္စည်းတက်တယ်လို့ပြောတာနော်ဒီအဓိပ္ပာယ်ရှိအောင်လို့မြတ်စွာဘုရားကကဗလီကာရလို့ခေါ်တာအနုဘုဆိုရင်ကဗလီကာရလို့ပြောစရာမလိုဘူးဘယ်လိုပြောအောင်လဲအာဟာရောဣမတကာယတအာဟာရပစ္စေနပစ္စယောဒီလိုပဲဟော ဘုရားတို့ဆိုလို့ရှိရင်ချက်မင်းပွဲမှာရှိတာအာဟာရမဟုတ်ဘူးလားမလူမစားသေးရင်ရောအာဟာရမခေါ်ဘူးလားခေါ်တာပဲလူမစားသေးရင်လည်းအာဟာရပဲပကံထဲမှာရှိတော့လည်းအာဟာရပဲစားစရာအစာတွေမှန်တယ်မြတ်သူ့ဟာသူထုတ်ပို့ထားတဲ့အချိန်မှာလည်းအာဟာရပဲသို့တော့ကဗလီကာရဖြစ်ပြီလားလို့မဖြစ်သေးဘူးခင်ဗျာအဲ့ဒီအဓိပ္ပာယ်ကိုရည်ညွှန်းတာ စတုသမုဋ္ဌာနိကအာဟာရကံကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တာဥဒုကြောင့်ဖြစ်တာအာဟာရကြောင့်ဖြစ်လာအဲ့ဒီဩဇာဓာတ်လေးသည်တဲ့စားသုံးလိုက်ရတဲ့ဩဇာဓာတ်လေးသည်ဟောဒီယုတ်ခန္ဓာကြီးအားယုတ်ခန္ဓာလို့ဆိုတာဣမတ္တကာယတ အကြောင်းလေးပါးကြောင့်ဖြစ်တဲ့ယုတ်ခန္ဓာကြီးကံကြောင့်ဖြစ်တဲ့ယုတ်ခန္ဓာစိတ်ကြောင့်ဖြစ်တဲ့ယုတ်ခန္ဓာဥဒုကြောင့်ဖြစ်တဲ့ယုတ်ခန္ဓာအာဟာရကြောင့်ဖြစ်တဲ့ယုတ်ခန္ဓာကံစိတ်ဥဒုအာဟာရလို့ဆိုတဲ့အကြောင်းလေးပါးကြောင့်ဖြစ်တဲ့ယုတ်ခန္ဓာကြီးကိုဟောဒီဩဇာဓာတ်ကလေးကဩဇာဆိုတဲ့ဒီယုတ်တရားလေးကထောက်ပံ့ပေးထားပါတယ်လို့ဒီလိုပြောတာဒါကစာလို့ပြောနေ
ဒီနေ့ဆိုတော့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 ဒီနေ့ဆ
อาหารสิก็ရှင်เนี่ยแหละอาหารสิโหนี่มันเอาหนอผู้ปิสงเนี่ยอาหารขึ้นมา
ပြည့်စုံတဲ့အာဟာရဖြစ်လို့ရှိရင်ပြည့်စုံတဲ့ယုတ်တရားတည်တတ်နိုင်မှာမဟုတ်ဘူး။အဲ့ဒါကြောင့်မို့လို့အာဟာရဖြစ်စီရောလို့ဟောတဲ့အခါမှာနံပါတ်၁ကဒီဩဇာယုတ်ကိုပြော။ဩဇာယုတ်ဆိုတဲ့အချိန်မှာလူရဲ့ခန္ဓာကိုယ်ရဲ့ရောက်ရှိသွားတဲ့ဩဇာယုတ်ကိုပြော။တတ္တဝါတွေရဲ့ခန္ဓာကိုယ်ရဲ့ရောက်ရှိသွားတဲ့ဩဇာယုတ်။အဲ့ဒီဩဇာယုတ်ဒီ အတွင်းမှာရှိတဲ့ဩဇာယုတ်နဲ့ပေါင်းဆက်ပြီးတဲ့အခါအာရဇယုတ်ဆိုတဲ့ယုတ်တွေကိုထုတ်လုပ်ပါတယ်တဲ့ထုတ်လုပ်ပြီးတဲ့အခါမှာကံကြောင့်ဖြစ်တဲ့ယုတ်ကိုလည်းထောက်ကူပြုတယ်ကံကြောင့်ဖြစ်တဲ့ယုတ်ဆိုတာဘာတွေတော့မျက်စိနာနာလျာကိုဟရယလို့ဆိုတာဒါတွေကလည်းပဲအစာအာဟာရမှာပါတဲ့ဩဇာတက်ကထောက်ထားလို့ထောက်ပံ့ထားလို့မပြတ်မစီရှိပြီးတော့နေနေတာ ဆက်လက်ပြီးတော့ဖြစ်နေနိုင်ကြတာသူရဲ့အထောက်အပံ့နေအပြည့်ဝရှိတယ်လို့ဘယ်လိုပြောလဲအေးဒါကြောင့်မို့လို့ပဋ္ဌာန်းပါဠိတော်မှာကပလီကာရောအာဟာရောဣမတ္တကာယတာအာဟာရပစ္စေနပစ္စယောကပလီကာရောအလုံးအလွေပြုတ်ပြီးတဲ့ကာလအာဟာရောစားသုံးရတဲ့အာဟာရသည် ကပလီကာရောအာဟာရောအလုံးလွေးပြုပြီးမှစားသုံးရတဲ့အစာအာဟာရသည်ဝါစားလိုက်ရတဲ့အစာအာဟာရသည်ဣမတ္တကာယတာဣရူပကာယလို့ခေါ်တဲ့ယုတ်ခန္ဓာကိုယ်ကြီးအားအာဟာရပစ္စေနာအာဟာရပစ္စယတတိဖြင့်ပစ္စယဥပကာရကိုကျေစုပြုလျက်ရှိပါပေ။ကျေစုပြုတယ်ဆိုအကျိုးပြုနေတာနော်အကျိုးပြု ဒါကြီးရှိလို့ဒီယုတ်တွေဆက်လက်ပြီးတော့ရှင်းသန်းနေတယ်။ဒါကတော့လောကမှာအလွန်ထင်ရှားတာပဲ။အာဟာရပစ္စယောကနားလည်ဖို့အမြဲတမ်းပဲပါတယ်။ဒါကြောင့်မို့ယုတ်အာဟာရပစ္စည်းကပါလဲလို့ဆိုရင်ဩဇာ။ဩဇာယုတ်သည်အာဟာရပစ္စည်း။အာဟာရကြောင့်ဖြစ်တဲ့ယုတ်တွေတဏှာဖြင့်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေကတိုက်ရ ကျန်တဲ့ယုတ်တွေကိုထောက်ကူပြုကံကြောင့်ဖြစ်တဲ့ယုတ်ကိုလည်းကုညီထောက်ပံ့တယ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကိုလည်းကုညီထောက်ပံ့တယ်ကုထုကြောင့်ဖြစ်တဲ့ယုတ်ကိုလည်းကုညီထောက်ပံ့တယ်ဟောဒီဩဇာဆိုတဲ့ယုတ်ကအဲ့ဒါလို့ထောက်ပံ့ထားသည့်အတွက်ကြောင့်ယုတ်ခန္ဓာကိုကြီးဟာဘလောက်ထိတည်တုံးဆိုတော့နေ့စဉ်နဲ့အမြဆက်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 ပြီးထောက်ပံ့နေတဲ့အတွက်ကြောင့်ဆယ်
Hori osadagani sepiro taupanwa. Now bema taupanmuri yu yun cha sen la re kajaro. Osa yoga kanago yu taupanai no vu su bedoaro. Now so jaro, hola, jiwi doja taro. Taupan muso eriwe yau doarabe. Tu taupan ni rongro shintan ni umabe. ตัวเล่าท้าวปันนี่ยังไงเด็กพี่เด็กพี่ไม่รู้จะเส้นอะไรอาเชียงสุราเด็กพี่ไม่โกงอะไรไหมเพียบไหมพี่พี่เอเชียงฮันซีเอริเอเชียงนี่จะเส้นอะไรข้าจารอตัวเอจูเซตี้อะไรไม่เหม่งอะไรบ่เพียงนั่นเลยว่าจีอุนีมีท้องท้าเรศลุจินเด็กพี่พี่เพียงสิลีริกาโยมีซาลีกาโตโตอะไรข้าเลี้ยงอะไรโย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 ตัว เราส่งกองอันนี้มาไม่เหม่งเลยพี่พี่น่าว่าพี่ตัวใหญ่ตัวนะบ่ยันตัวว่าว่าไปเลยพามาทุเรศบ่ที่ตัวว่าพามวยลีดบ่เห็นชีโอสายอาจารย์นี่เลยยีตะคลีริกาเนี่ยวิสุโสลีท้าวปันทาร์เรขาพามวยลีอันนั้นสั้นๆอ๋อเด็กชีพีท้าวปันบุอันนี้ละเรขาจะพามวยลีอันยิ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 นลาบีอ่ะเราส่งเจอจุยตัว ที่ตัวนี้เว้ยที่ตัวนี้ท้าวปันบุอันนี้ละอันนี้ลาบิสันอดีตว่าไม่ยากดีด้วยจังเราสงสารเราอยู่เลยตัวเราเองท้าวปันเนี่ยสับอยู่เลยไม่ตัวอย่างยัดดีไม่เอาท้าวปันนี่ได้เอ็ดเอาอาหารไปเสียเอ้อที่อาหารไปเสียดีตุ้งสีเลยใครได้ท้าวปันนับเสียดูอัดที ตัวนี้มาเก่งกว่ามีใช่ไหมท้าวปันนับเสียดูจังอาวิกันได้แต่ที่ตัวนี้เนี่ย
Osa yukliha, chane yukhanako yu, topa, pitare. Ahara tati sura tati deku. Ahara tati sura, topa antare tati gobiora. Ati sura, shiniro, jubiura obiora. Awi gada sura, lowa kempio madwage. Jubiura obiora. Tajamo. Osa yukli di, chane yukhanako ah. Ahara tadi dune jesu biu miyamaka ati shinde dong jesu biu lai de awigeda mimi mepiao kenche ma jesu biu tare tulusu tadi tongyo bongsa biu jesu biu lai de tariga yuk ahara sa temyo dua tida ngale diluhamyo de chani ama mushi. Osa yoga, yokanago, topanes, chahamamshi, itonyo never sign. Ahara, ati, awigada, itonyo never sign. Janari never sign. Now, tida, mube, pisigle, the ku. Nasade, pisigle, tida, duelu yara, itonyo, pisigle. Daga, yo ahara. Na ahara, sura, she did, no? Na arasara bhāra, pato dhūtiyo manote sedana tatiya vinyana srautam pālīna. Dhūtiyā ka pata. Gavalikāra ahara patramāpṣeto, dhūtiyā ka pata, tatiyā ka manote sedana. Hiniyama manosure sakalaṁ te pyodhār, sīrana bhāve, manote sedana. Sītema sīre, swan ābjīre sīrana. Vinyana, adhise, pantaya, siranaya, vinyaya, bo. Eri tomyuha, channe nandiyari ye, swansamhu, de, turuga, longere swansamhu shi de, de, da yang ahara lo khoi. Diniyamara swansamne sure, debe gujua. Sayare sure, ahara myunem sayamu no. Ahara sura goa, swansamhu sure, debe gujua. No longer a Judiao, sons on Tanai. Now the Guga Arasura, John Diago Piora. Sare asad the Muregura, Ara Kora Mogu, John de Yamanaya, Bajong, Jongu, Aradu Korozo. Asura, no longer a Harasura, Sound Hara. A Judiari, Pure Lemadol, no longer a taint hare a yalu, Sound Hare a yalu. ဆောင်းထားတယ်ဆိုတာထိန်းထားတာအဲ့ဒါကြောင့်မို့လို့အကြောင်းတရားတွေကိုလည်းအာဟာရဒါကြောင့်မို့လို့သဗ္ဗေတ္တအာဟာရတိတိကာဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ရှင်းနေချက်ကလေးတွေရှိတယ်။တတဝအားလုံးဟာအာဟာရကိုအစာလို့ယူပြီးပြောမယ်ဆိုရင်ဒီစကားကမနှံ့ဘူး။တတဝအားလုံးဒီအာဟာရကြောင့်အသက်ရှင်တည်နေကြတယ်သဗ္ဗေတ္တအာဟာရတိတိကာ ตัพเพตัตตะตัตวะมันตะญะดุหะอาหารทิฏฐิกะอสาอาหารจองดีนี่เด้ลุสโลชิยิงภิมารีอสาซาดะล่ะซาอูภิมารีไม่ปาวุผิดตัวภิมารีลึดตัวตัพเพตัตตะเดมาภิมารไม่ปาวุผิดตัวโอเคมิตรปูเรลูฤฤบ่ตะโชตุฤตัพเพตัตตะบดุไม่ปาสุบิ่แล้วลุเต တတဝအားလုံးလို့ဆိုရင်ကိုမပါစေခြင်းနဲ့တူကိုချွင်းချက်ထားတယ်။သဗ္ဗေတ္တတ္တတတဝအားလုံးဆိုတဲ့နေရာမှာဗြဟ္မာမပါဘူးဖြစ်သွားလိမ့်မယ်။ဟောငရဲဘုံကတတဝတွေဟာလည်းပဲငရဲခံနေရတော့ဘယ်ချိန်ချင်းချက်စားမလို့။ဘယ်ကမှလည်းလာကြွေးမှာမဟုတ်ဘူး။အဲ့တော့ငရဲသားတတဝတွေရောအစာရှိပါ့မလား။မရှိဘူးတဲ့။ အဲ့တော့သဗ္ဗေတ္တတာကိုအစာဆိုတဲ့အဓိပ္ပာယ်ကိုမယူဘဲနဲ့နောက်တစ်ခုထပ်ပြီးတော့ပြောတာအာဟာရဆိုတာအကြောင်းတရားကိုပြောတာပါတတ္တဝါတွေဟာအသက်ရှင်တည်နေတာဆိုင်ရာအကြောင်းကြောင့်အသက်ရှင်နေတာလို့ပြောတယ်နော်အကြောင်းတရားကြောင့်အသက်ရှင်နေလို့ပြောရင်အားလုံးချုပ်ပြီးသွားဒီစကားအစာလို့ပြောရင်အစာမစားတဲ့တတ္တဝါတွေမပါဘဲနဲ့ဖြစ်မပါဘူးဖြစ်သွား အဲ့ဒါကိုပဲအစာယူပြီးတော့ကြိုက်အောင်ပြောတာလည်းရှိသေးတယ်တက္ကရာက
เมื่อเราตัดวารีย์ตั้งแต่ตัดอาหารที่ดีกามาอาหารเอาสารุยุยเมื่อเราตัดวารีย์ภารุสุยทุกตัวทุกมิวราดีเป็นอาหารกูจะทุกมิวชาราดีเป็นอาหารทุกทุกอย่างพิมารีจารอบาอาหารเราสุปิติเบคาสิทธิ์แห่งจินนันนี่นะอาหารที่เราเนี่ยเลี้ยงเราสิเดนะเอ้าก้องสุงาเรา อาสาสาเรตัดดวารีผู้อาสาอาสามาตาเรตัดดวารีด้วยอาหารสักเจ้าเนี่ยจะรู้สึกเอรอนตัดดวามันเนี่ยดีเจ้าเนี่ยเจ้าที่เนี่ยจะเรศุเรศกาดีอารมณ์ชมิงงมีเรศนาเรคุชบาลเอ้ยเจ้าเดียรีเออาหารกันรออาสาเข้าตัวนี้นั่นเดียรีอาหารจะรอบาลเอ ขันตาเลยสีดนาเลยเวียนเลยพอริตบาวาเตียต้องดูดีจุดเดียร์ดีกว่าโนเมนส์ว่าสังสารทันไหนสังสารทันไหนมองเนี่ยปัตติบีโร่ตายอยู่ด้านนี้เก๋ปุตตะมันตุปะมะโตสุรังสีนี่ด้านวัยกันตายอยู่ปุตตะมันตุปะมะ พุทธมันตาสุระตาอุปมาพุทธมันตาสุระตาเยอตาอิมิยินัยเชปวาระตาเยมันตาสุระอตาอุปมาสุระอุปมาในเช่นเดียวจิ้งเว็บเชปวาระตากลีเยอตาเอร่านในเช่นบีรบเยอเร พอเรตัวกูโปรแกรมมันตัวประมาณตัวคนเอริตัวมายาสับยาเปลือกหัวเราใช่สัตว์ร้องมีเบิกคุยอาหาระยังหันดูอาหาระเลี้ยงอยู่สิเดคุบยาเรกับลีการะอาหาระจะคุบเนาะกับลีการะอาหาระอาหาระเลี้ยงอยู่สิเด กบฏการะอาหารเย่ขัตตาเย่มโนเตนเสตนาเย่เวียนนาเย่เลี้ยงอยู่สิเด่เอริเลี้ยงอยู่บาดเจ็บล้มจมยาสับยาเช่ห์หัวบูดานนาวาตัดดานาทิฏฐิยาตั้งบ่เวทีนาวาอนุกหายาบูดาลุสุเรตัดวารีอัตเตสินตีนิบุตรบูดาสุระ วิวิสุสุพิปิดาตัดว่าบูดาโลกคอยอารมณ์ที่จะได้ลูกว่าบางสักกัลลาเยจิเลียสัตมันเอริเชมาบูดาโลกมาข้อไหนเนื้อลูกยกมาบอกเนื้อเนาะบูดาโลกข้อลมยาวจักรลีจักรวิสิเดบูดาโลกข้อลมยาวซาเตนนิโรชิเด เอ้บูดาสุระเอ็งก็ยัดดีพิวิสงสงเนี่ยลูโซยินลูบีบีตรีสันโซยินตรีสันพิวิอะกังพิวิพิจตัวมาบูดาอะกังพิวิมาพิจเดียนตั้งบวยตีลูกคอยเอรอบูดาเนี่ยตั้งบวยตีนักขุศิลป์อาหารสุระหาเรบูดาลูโซเร อภิวัตตัตวะปีบีตาลพิบูรณ์ตัตวารีสัลเลติจันยีด้วยเท้ากูจูเร่ตั้งบวยตีลูกคอเร่เพราะว่าจะคือทราบอยู่ในตัตวารีด้วยเท้ากูจูเร่อาหารเอ๋ได้เป็นกุมยาสับยาไอตัวดำมันเช่นท่าบูดานาวัตตานาอนุกหายาตั้งบวยบูดานาวัตตานาทิฏฐิยาตั้งบวยตีนาวาอนุกหายา พุทธนาวัตตานะกุฏิชาพิบีเรตัตวารีด้วยที่ดีอ่ะที่ชีนิบุด้วยนามเวทีนาวาอนุกหายะเพราะว่าจะคืออุดีบีโรชาบุญนี่เด็ดเพราะว่าจะคือเชฟยูนี่เด็ดอาซาบยูนี่เด็ดตัตวารุกุทุกุญีพิพูยะด้วยอาหารเลี้ยงชีวาเรลุทุกเมียสัตว์ เอริตดั่งบาลีโดเนดีวิรมาดูดูไปสวัสดิ์
Thì mà ả ra tắt đi sửa ra, thay hò ra vậy chứ, phải chăng? Cái có mì ấy đi đâu đó mà. Cái bà lý ká ra ả hà ra của, nhất sọ bà nè nai xin chả thay. Xin nai chế bà ta yê ra nà yê ả ta. Ê ra nè, là đà răng tù đê đê. Ồ. Ả đi đâu đó lê bà, ủ bà mà bê thả ra. Sân đi mau nan nay yang ba gà lê gù chi bô bì đô em mẹ đang will lắm tì khao nè a sa yi za shabba rè kanda ra khi yi gù chá chô gia đê ba la rè jay khá lê gà mà lô mà lọc nè nè lê vè ba la mà chá gà mẹ khi yi gà jì rè yau đê a chê mà jay khá bia tòa nó đã xếp đi rồi tòa nhà mẹ chơi nè nhảy chân nè đi đấy khi ạ nhảy chân nè đi đấy ấy rồi tôi xem ra rồi chú đâu nhau sờ lông anh đi khám mà là sau này tôi xem ra lại sao mà sao hay anh chú đâu nhau sờ lông đi mà ấy rồi đâu nhau sờ lông anh đi khám mà là lúc sau đó lưu đi hà nó mà má ra cái bông xịt mà là em mi đồ lẹ ta đồ ghê sư ra. Cô đốc khá chông là lâu xì. Chị là bà rê sư ra ta thamì gù bê. Xong chết chá ra rê. Nào xong chá. Nó. Tức là bà lâu xong chá đông sư lâu xì. Ê tông yong sư lâu nọ tì mà khá nè. Hò rì kê lê lê u chì bố là á là đô đốc khá rê yào đê. Khí rê lê nháy tòa áo mê. Tư gù tắp bì rô. Thì anh ta gù đô xa bì. Tân nê xa bì. Sao để ahara lê nè khí sẽ chạm mê sống chạy. Sẽ ní mong nàn nè yọng á lô sống chạy lại. Sống chạy bì đề khá tá gà lê gù tạp bì. Để chú ở tá lê gù chào lãng thả. Để nè mà nè lê xa bì rô khí sẽ chạy lê. Tốt đó lê tư khẩm nhá. Sá ra anh nhé gì đi chạy. Dìm bạc lê gù đi đi bì rô. Ta gửi lý đuổi chí quê văn nè vì rồi xa nè chá. Xa ra anh xa ra. Ta gửi lý đuổi chí quê nè nhé ngô yô bí rồi. Thu thô, mà xa yên lại tì rõ mẹ. Xe gửi toàn này nè ả rì bì xí rõ hù. Ê rõ ta gửi lý xa gửi ta gửi xa bí rồi. Căn đà ra khí dì gửi chá chá rè. Ê rì xa lãng sẵn sàng ưu bà mà lê gửi bê bí rồi. Nhá xa bí rà. Thu nế xin xa tâu nì rè gặp lý kà ra ahà ra sô ra. Ấy đi mì bà nà bà gà, tù rù tà gà lì yì tà bò mà thà rè thà bò rà lù thà già bà lù bèo rà, nó. Thà nè mà mà lạ. Thà nè vù, kông bì sù rà tòa xà, bà mà xà xà, mà kà vù kù rìa xà yì tòa xà hù mè, hò lò. Quý xì nì mì à yì bè. Nhà xò bì à gà, ấy đi lù, xà rè sù rà, bà trè xà rà rò hùng lù. Hôm nay các mi đa số về di về chế của chị này, ta cái này ta của bà trẻ xa ra đâu rồi, họ đi căn đó ra khí chịu, ôm nhem nhem sát cho bố trẻ sao, cho bố xa ra là mà học bố, qua cho bố xa ra là, à ta gì đi bị phu, khó áp la đi cho bố xa ra, mà học bố, từ lúc di về chế đi căn đó ra khí chịu chắc bố bố về, di về chế mà di về chế cái ai đã thà, thế cho một lúc. Giang tăng ngài đều nhớ sọ bia sống qua đây khả. À xa xa lưu xì, nì hoa thờ hoa yạ, kyo vô xa ra lè mô vô đề. Nà mẹ thà yạ, mà mà nà rì trẻ phù xa ra lè mô vô đề. Nà vui bù tà nà yạ, ế áp la rì, khó áp la rì, tu bò vô xa ra lè mô vô đề. Nà mẹ tà nà yạ, lạ bà ông xa ra lè mô vô đề. Ở ế đi yuè chè đi nè, xa yạ vô đề. Phá đuổi xa, ima ta kaya ta chi tì yà, tì khá nà gô jì tì tà mô tuệ. Phá mát sà rì yà nô gà yà, chín nà tì gù, chín nà mô tuệ, thao gù chì phô tuệ, sà bà rè. Ê rò, mì bà nà bà gà, tà gà lì yà, tà gù, sà bì rò, kà nà rà khí gù, chát tà. Ê rì, chát tà mì bà nà bà yà, sì nì tà bò rà à tà yà. Mì bì rò, nì xin sà tò nì rè, kà bà lì kà rà, à hà rà bò mà, tà bò thà bà. Ở đây là tôi bỏ thang này mới xử lý gì, bác sĩ.
Kamakong ayoni boma pshite tanaraga gu pheshapya nai mare. Era maho devu solosi, ma phe nai devu. Loka ma tanare ma rata tanaga sozome. Tanare re ma rata tanaga ma phe nai sozome. Hodali madeva usole chailo sa. Chailo sa lo doka yao de luri pi. No? Ma shao nai u. ใช่เด้ตะโจจ้ะวาวาสาภิเตมเอ้เด้เปียวเด้เตมะสรมะตีดาหมอบติไหนวาวาสาภิเตมเอ้าหลอกฉิอ๋อซวยนิเวกาวน่ะเนาะเอ้อเราญัสสอพะยาอะลุหมอบูกะวลิกาเรอาหาเรปริญญาเตกะวลิการะอาหาระโกป้ายๆชาๆป้ายๆไหนๆตีไล่ลุษิยเนี่ย เป็นสกามกุณิการาโกปริญญาโตกามกุณ5บาเนี่ยปัตติปิแล้วผิดพอละเนี่ยอตเวตาฤตนารากฤโกป้ายๆไหนๆตีบีดาผิดตัวมาเลยมั้ยสรุปแล้วอารมณ์ก็ส่นลุ่นไหนเลยมั้ยดูเปล่าเนาะอสาเลไม่ส่นเองนอกหาไม่ส่นไหนเลยส่นไหนเอ้กามกุณ5บาเนี่ยปัตติเนี่ยรากะก็ส่นไหนมีဆိုလို့ရှင် กามภพเนี่ยเปลี่ยนပြီးတော့มวยพွားဖို့ဆိုတဲ့ตันยောเซนตู้มาไม่ရှိတော့ဘူးဒီလိုပြောဆိုလိုတာကအနာခံအဆင့်ပြောกามกုံอายุณีกามรากะတွေကိုဖယ်ရှားလိုက်တာเนี่ยတပြိုင်เนี่ยอนาคันအဆင့်ရောက်တယ်လို့ပြောတာกามภพကိုเปลี่ยนลาဖို့ရတဲ့โจไม่ရှိတော့ตู้มาหนองโจไม่ရှိတော့ဘူးလို့ဒီလိုဆိုလို့ညာဆိုင်ဒါကြောင့်မလို့กัมปลีการะอาหารပေါ်မှာ มันกันเนี่ยနှလုံးသွင်းเนี่ยซ่าမယ်มันกันเนี่ยနှလုံးသွင်းเนี่ยซ่าနိုင်လို့တည်တည်ချာချာပိုင်ပိုင်ချာချာပိုင်ပိုင်နိုင်နိုင်တည်ပြီဆိုလို့ရှင်ဉာဏ်နဲ့ကာမဂုဏ်နေကာမဂုဏ်ဆိုတာကမျက်စိနဲ့မြင်လို့လိုခြင်းစရာကာမဂုဏ်ဆိုတဲ့စကားလုံးကဂုဏ်ဆိုတာနှစ်သက်စရာဂုဏ်ရှိတာကိုပြောတာမဟုတ်ဘူးဒီနေရာမှာကာမဆိုတာနှစ်သက်စရာဂုဏ်ဆိုတာခုနအနှောင်ဖွဲ့လို့ပြောတာ นิเทศยากองบิสึกโกหนองแฟ่เดอายุนี่ลูกเปล่าเนาะหนองแฟ่ท่าราสว่าผุ้ลูกก็ไม่เอาเมษิกามีนบิจินัตนี่เดนาก็จาบิจินัตนี่เดผุ้ลูกล่วยล่ะไม่ล่วยนักงานกูใจเดอนันลีจินัตนี่เดถ้าမျိုးท่านยาจินเดเลียกาแลก้องเดยาตาลียาจินเดขันธ์กูอธิจุยาแลก้องตาลีอธิจุยจินเดไอ้นี่ปอมมาตั่วตานี่ดาผุ้หน่ายหลอไม่ผุ้หน่ายเอ้อน่ะกูคุณะ ดาวมุคุณะဆိုစကားလုံးကနှောင်ဖွဲ့တယ်ဆိုအဓိပ္ပာယ်ပြောစိတ်ကိုနှောင်ဖွဲ့တာအဲ့ဒီနှောင်ဖွဲ့ထားနိုင်တဲ့ကာမခုဏတွေပေါ်မှာတွေ့တာတဲ့တဏှာကိုဖယ်ရှားပြစ်နိုင်လို့ဟောဒီကာမလောကကြီးเนี่ยပြန်ပြီးတော့မဆက်ဆက်တော့ပါဘူးလို့ပြောတယ်ဒါတစ်ခုကဲနာအာဟာရသုံးခုဆိုဖတ်တာ ဖတ်တာဆိုတာကဘာကိုစွမ်းဆောင်ပေးတာတော့လို့ဆိုတာဒါပဋိစ္စသဘောပတ်နဲ့မှတ်လိုက်ပေါ့ဖတ်တာဖြစ်เสียပါတယ်တော့အေးဖတ်တာဆိုတာဝေဒနာကိုစွမ်းဆောင်ဖတ်တာအကောင်းလေးလေးဝေဒနာအကောင်းလေးလေးဒါပြောတာနော်ဖတ်တာပြော့သွားရင်ဝေဒနာလည်းပြော့တယ်စွမ်းဆောင်မှုကအဲ့ဒါလို့ဆိုတော့ဒုက္ခဖြစ်စေတဲ့ဖတ်တာရှိတဲ့ဒုက္ခဖြစ်စေတဲ့ဖတ်တာရှိတဲ့ ทุกข์ဖြစ်စေတဲ့ဖတ်တာရှိတဲ့ဒုက္ခဖြစ်စေတဲ့ဖတ်တာရှိတဲ့ဒုက္ခဖြစ်စေတဲ့ဖတ်တာကဒုက္ခဝေဒနာပေါ်လွင်ထက်ထက်တန်တန်ကြီးဖြစ်စေတယ်ဒုက္ခဖြစ်စေတတ်တဲ့ဖတ်တာကဒုက္ခဝေဒနာထင်ထင်ရှားရှားကြီးဖြစ်စေဖတ်တာဟာလေဝေဒနာကိုစွမ်းဆောင်တဲ့နေရာမှာအစွမ်းထက်တယ်လို့ပြောတာဝေဒနာကိုစွမ်းဆောင်တဲ့နေရာမှာအစွမ်းထက်တယ်ဒါကြောင့်မို့အဲ့ဒီဖတ်တာဆိုတဲ့
ထုတ်လုံးနိုင်တာဖြစ်သွားကြောင့်ဖန္တာကိုမြတ်စွာဘုရားကအာဟာရလို့ခေါ်တယ်အဲ့ဒါဟာဘာအာဟာရတော့ဆိုနံအာဟာရအဲ့ဒီနံအာဟာရနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကခုနကပုဒ်မန္တုပမတုဒ္ဓမှာဘယ်လိုဥပမာပေးတော့ဆိုနွားကြီးတကောင်အရေးကုန်ခွာထားတယ်စဉ်းစားကြည့်ခံစားကြည့်လိုက်နွားကြီးမှာအရေးကုန်ခွာထားတယ်
Eri ajigun kwathare noajiga. Akong long di lola gugne makai na yula. Ah, chok de ru, met de ru, chen de ru, hala, jingong de ru, sula. Na to me say, noaji kanai mamla. Dukha viranari, lobje lai mle. Ajigun mashire noajiga. Beniyama ve nini, eri akam launi ye kai musure doka ye, bimintana makayabe ula. Hade kawamshi. Padaha, ajigong kwatare noane dube. Pablo Rose, virunago bimintana psisilu. Hogan, apoani viro, noaye ne pondhareka, doyo kauni makayna mumana. Oh, aji tu du neja, doyo hankani. เอ้ยยีควาไลบีสโลชินะบากองก็ไก่ไก่นาบีดาแม่ไปแล้วเอ้อเจ้าหมดพันตาดียีเวรณาโกปิมิฐานะลนลนแก้ๆผิดเสร็จได้เลยเอริมาพันตาเยตบาวะเตยอะไรอะยีกองควาท่าเรนัวแก่ตุเพียงๆปิ๊ดอติญญ์ตะวนโลพันตาโกไปแม่ชาจาตีบีสโลชินบาโจสิเลย เวรณาတွေကိုပိုင်ပိုင်ခြားခြားသိလာမယ်เวรณาရဲ့တဘာဝတွေကိုပိုင်ပိုင်ခြားခြားသိပြီဆိုရင်เวรณาပစ္စယတဏှာလာအောင်မလားလာနိုင်တော့ဒီဟာအဓိပ္ပာယ်ကိုပြောတာเนาะเวรณาရဲ့တဘာဝကိုသိလိုက်တာ ਨੇ တပြိုင်တည်းကြည့်ကဲเวรณาရဲ့တဘာဝကိုပိုင်ပိုင်ခြားခြားသိလိုက်တယ် တဏှာကုံသွားပြီလို့ဆိုလိုက်ရင်တဏှာမလာတော့ဘူးတဏှာပြတ်သွားပြီဆိုရင်လှုပ်เสียရကြံသေးလားမကြံတော့ဘူးအဲ့ဒါကိုမြတ်စွာဘုရားနတ္တိကိဉ္စီဥဒ္ဒရိကရဏီဆက်လှုပ်เสียဘာမှရှိတော့ဘူးတဏှာကုံသွားရင်တို့လှုပ်เสียဘာမှရှိတော့ဖြစ်ပြီးတဏှာကုံမှုအဓိကဖန္တာကိုပိုင်ပိုင်ခြားခြားသိရင်ဝေဒနာကိုပိုင်ပိုင်ခြားခြားသိဝေဒနာကိုပိုင်ပိုင်ခြားခြားသိလိုက်တာနဲ့တပြိုင်နက်တဏှာမလာတော့ มลายินลุเสียสิได้สิรอ๋อだれอาหารตะမျိုးเนี่ยปัดเสร็จพี่พอแล้วแต่คํามโนตินเสดนาเสดนาဆိုတာกรรมပဲပေါ့အဲ့ဒီกรรมတရားကဘာကိုဆွဲဆောင်ဘာကိုအကျိုးပြုနေတာလဲဘာကိုစွမ်းဆောင်နေတာလဲလို့ဆိုလို့ရှင်เสดนาဒီปริตริကိုမဖြစ်စေဘူးလားเสดนาဟာกรรมกรรมမှု ထုတ်ကံဒီဘဝပရိသေတွေကိုဖြစ်စေတယ်။ဒါအထူးဆန်းမဟုတ်သင်္ခါရပစ္စယဝိညာဏမယ်ပရိစ္ဆေသဘောပတ်နဲ့ပြောမယ်ဆိုရင်သင်္ခါရဆိုတာကံဝိညာဏဆိုတာပရိသေတွေဆက်။မနောသင်္စေတနာဟာရဆိုတာစေတနာကိုပြောတာတဲ့။အဲ့ဒီစေတနာဒီပရိသေတွေကိုဆောင်စွမ်းနိုင်သည့်တတ္တိရှိလို့သူ့ကိုလည်းအာဟာရလို့ခေါ်တယ်။လွန်လွန်ကဲကဲဖြစ်စေနိုင်လို့ သူ့ကိုအာဟာရလို့ခေါ်တယ်။အဲ့ဒီအာဟာရကပရိသေတွေဆိုတဲ့အကျိုးကိုဆောင်။အဲ့ဒါကိုဗာနဲ့ဥပမာပေးထားတယ်ဆိုမြတ်စွာဘုရား။ရံသူတွေရဲ့လက်ထဲရောက်သွားတဲ့ရံသူတွေရဲ့အဖမ်းခံရတဲ့လူတယောက်တနာစရာလူတယောက်။ရံသူတွေကအတင်းကျပ်ဆွဲခေါ်ပြီးတော့ มีจีตวินญีเดโหเป็ดชะจักมีจีตวินญีเดโหเป็ดชะอะเต็นซ้วยคอนี่เดเฉยมามีจีตวินญีน่ะแลยอกตู้เยสိတ်สันนะฤปาเยล่ะบะลောက်จောက်ไล่ตู้ตอสိတ်สันนะฤมาปาไปแม้ลุมีจีตวินญีเดมาต้วนฉะคันเลยอ่ะเอริมาศีรณาสุระกันเตยากะพันธิไปไล่เดบวะเดคือมีจีตวินญีเดต้วนฉะราเนไม่ตู่กูล่ะ ดูเรเนาะบวชนี่อ่ะปูล้องนี่ล่ะตะเพียงๆโอล่ะเรนาเรนอกซ้องเต็มเลยอ๋อปูยินน่ะจึงเตจริงดีชาเดมาตอกะเนี่ยปริเทวะเนี่ยทุกข์เนี่ยโทมนัสตาเนี่ยอุปายาตาเนี่ยฐานิเล่หลอกไม่ပြောနိုင်เนี่ย problem นี่แหละอันตรายที่สุดเลยเนาะပြောไม่ผิดแต่ problem ပြောลูกไม่ซ้องเนี่ย problem อันตรายที่สุดเลยอ๋อฐานิย่อหลานนี่
เออมีจีด้วยนี่เนี่ยจ้นชะคันอะไรหลุดยาวเนี่ยทุกข์เนี่ยไม่ดูไปหูล่ะดูเด้สีรณาก็บวชตะคู่ปู่ไปไล่ตาทุกข์ฤจีเว้ยแต่เจ้าว่าไอ้ตุฏฐัมมะตะโลหมดท่าได้เนี่ยสอดน่ะเอไอ้สีรณาก็ปั่นๆชาๆตีไปสรุษิตัณหาทั้งอยู่ปั่นๆชาๆเผ่ชาနိုင်มาเลยปั่นๆชาๆตีနိုင်มาตัณหาทั้งอยู่สรุษอารมณ์ตีได้กามตัณหา ဘဝတဏဝိဘဝတဏအဲ့ဒီတဏသုံးမျိုးကိုပိုင်ပိုင်ခြားခြားတိသွားပြီဖယ်ရှားပြစ်နိုင်ပြီဆိုလို့ရှိရင်တဏကုံသွားလို့ရှိရင်လောက်ဆရာရှိသေးလားမရှိတော့ဘူးနတ္ထိကိဉ္စီဥဒ္ဒရိကရမိယဘာမှလောက်ဆရာမရှိဘူးဟောဒါကိုအဲ့ဒီတုတ်တာမှာဟောအဲ့ဒီစေရနာဟာလည်းမိကြီးတွင်ကြီးထဲမှာတွန်းချတဲ့စေရနာမျိုးဟာလည်းပဲမိကြီးတွင်နဲ့တွန်းချတာနဲ့အလားတူတူတဲ့စေရနာဟာလည်း อาหารปิสิเวะเนาะนาวอาหารปิสิตะคูก็บ่าร้องซอวิญญาณวิญญาณสรว่าตริสิกขะเลวก็เปล่าเช่นเนี่ยไอ้ปริตริสิกขะเลวก็แลเวบ่าริโกสั่งๆสั่งซ้อนน่ะร้องซ้อนส่องนี่ล่ะร้องโนซะเองปริสัตตมุปปัตก็จิวิญญาณปิสยะนามรูปังปริตริสิกขะเลวชื่อโลยะนันนี่ยุติหาขึ้นโชล่ะ မျိုးစိတ်လေးကနေအမြင့်တွဲလာလို့အကိုင်းခက်တွေဖွင့်ချိုးလာဟုတ်ကဲ့အမြင့်ကလေးသက်ဆင်းလိုက်တဲ့အတွက်ကြောင့်အကိုင်းခက်တွေထွက်လာချို့တူပဲပရိသေရိစိတ်ကလေးဖြစ်လာတဲ့အတွက်ကြောင့်နန္ဒီယုတ်တွေဖွင့်ချိုးလာအဲ့တော့နန္ဒီယုတ်တွေကိုစွန်းစွန်းတမှာဆောင်ကျင်းတတ်တော့ကြောင့်ဝိညာဉ်လေးကိုအာဟာရလို့ခေါ်တယ်အဲ့ဒါကိုမြတ်စွာဘုရားကဘယ်လိုဥပမာပေးထားတော့ဆိုလို့ရှိရင်ရာဇောသားတယောက်
တရားရုံးမှာဆုံးဖြတ်ချက်ချလိုက်ဘယ်လိုဆုံးဖြတ်ချက်ချလဲကဲဒီကောင်မနှက်ခင်းမှာလှန်တဲ့အချက်တရားထိုးပေါ့တစ်ချက်တင်မဲ့နာလာပါပြီဟုတ်ကဲ့လှန်တဲ့အချက်တရားထိုးပေါ့စဉ်းစားတာကြည့်လှန်တဲ့အချက်တရားထိုးခံရတဲ့ပုဂ္ဂိုလ်ရဲ့ဒုက္ခကိုစဉ်းစားကြည့်နော်ဒါပေမဲ့အဲ့ဒီကောင်ကအသက်ကပြင်းတယ်မနှက်ခင်းလှန်တဲ့အချက်တရားထိုးတာဘာဖြစ်မသေးသေးဘူးအသက်တော့ရှိနေတယ်ဒါဖြစ်ဘယင်ကြီးကဒီလောက်အသက်ပြင်းတဲ့ကောင်နေလေခင်းကြလှန်တဲ့အချက်တရားထိုးထားပြီနော်ရှင်သေးလားရှင်နေသေးတယ်ညနေကျထပ်ပြီးတော့အချက်တရားထပ်ထိုးအချက်ဗနေရာထိုးခံရအချက်300ထိုးခံရတဲ့ရာဇောသားဝိညာဏဟာရကိုမြတ်စွာဘုရားကဒါနဲ့ဥပမာပေးထားတယ်။ကောင်းပြီပရိသေရိစိတ်ကလေးရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဒီရတောင်ပြင်းလေဥမဲ့ထင်ပါတယ်။အခုလောကကြီးမှာခံနေရတဲ့ဒုက္ခတွေကသူ့လက်ချက်ကြီးပဲအကုန်။ဟုတ်ကဲ့။ပူရာယောသူဖြစ်လို့နော်။နာရာယောသူဖြစ်လို့သေးရာရောအေးမသေးခင်စိုးရိမ်နေရတာတို့ငိုနေရတာတို့ခဏခဏခန္ဓာကိုယ်မှာနာကျင်ကြိုက်ခဲဖြစ်တာတို့စိတ်မချမ်းမသာဖြစ်တာဒေါသနဲ့ဆိုက်ကြီးတင်ငင်ဖြစ်တာဒါတွေကဘုသူ့ကြောင့်ဖြစ်တာလားသူ့ကြောင့်ဖြစ်တာလှန်တဲ့ထိုးခံနေရတယ်လို့ problem တွေအများကြီးနဲ့ကြုံတွေ့နေရတတ်တာရမရနိုင်ဘူးဒါကိုပြောတာနော်ဒါကြောင့်မြတ်စွာဘုရားကလှန်တဲ့အချက်တရားထိုးခံရတဲ့ပုဂ္ဂိုလ်ရဲ့ဒုက္ခဘယ်သူကဒုက္ခပေးတာလှန်တဲ့အချက်တရားထိုးခံရတဲ့ပုဂ္ဂိုလ်ရဲ့ဒုက္ခလို့ပဲဟောဒီဝိညာဉ်ကနေပြီးတော့နာမည်ရုပ်တွေကိုဖြစ်စေလိုက်ဟောဒီနာမည်ရုပ်တွေရဲ့ဒုက္ခလောက်ကြီးတယ်လေဒါကိုပြောပြတာအဲ့ဒီဗုဒ္ဓမန္တုပမဆိုတာတန်ယုဒ္ဓနိကေမှာပါတယ်ပေါ့အာဟာရ၄ပါးကိုဟောထားတာအဲ့ဒီအခုပြောခဲ့တဲ့ဖတ်တာရယ်ဝေဒနာရယ်အစေဒနာရယ်ဝိညာဉ်ရယ်ဆိုတဲ့ဒီသုံးခုကိုနာအာဟာရလို့ခေါ်ပါတယ်အဲ့ဒီနာအာဟာရတွေကဖတ်တာကလည်းဖတ်တာနဲ့ရှင်တဲ့စိတ်စေတသိက်တွေစေဒနာကလည်းစေဒနာနဲ့ရှင်တဲ့စိတ်စေတသိက်တွေဝိညာဉ်ကလည်းဝိညာဉ်နဲ့ရှင်တဲ့စေတသိက်တွေအဲ့ဒါတွေကိုအပြန်အလှန်အထောက်အကူပြုနေကြတယ်တဲ့အပြန်အလှန်စွမ်းဆောင်ပြီးတော့ထောက်ကူပြုနေကြသတ္တဝါတွေရဲ့တဏ္ဍာမဒါကြောင့်မို့နာအာဟာရအနေနဲ့ပစ္စည်းက
Hatha, Sirena, Vinye, Visio Bandiaga, Say, Sirate, Sirasa, Yok, Pritari, Kamasa, Yok. Oh, Dina Aharare. Tadwari et Tanama. A Jodiarego, Sons of Mupuvi. Hatha solution. Hola. Tasa tadine, Jesu Bume, Inyaminya tadine, Jesu Bume, Nadia tadine, Jesu Bume, Tamba Yoda tadine, Jesu Bume, Turoshini Gai, Jesu Bume, Atiru, Avigadarine, Jesu Bume. Sira Najaro, Kamadati Palame, Winyan Jaro, Atipati Palame, Inaria Palame, Pabiluru, Seka, Atipati Rema Pare, No, Inaria Rema Pare. Paralitigo, tebido, mapi. Pisia tadidi, nyajine hori, aharapisia, jesu juba. Yes, of the other came from Yaga. Arupi no ahara. Tambiotakana, tamana, tandamotana, ninsa, rubana. Aharapisi, na pisio. Na ahara deari, however, shimbet deari. So, Shimbet de Ajam Shila, Sayasa Yodi. Pritari Kaima, Pritari Kamasa Yodi. Hori Ahara Tadine, Jesu Bubare. Pachama, Pio, Hotara Shibare. Dajamulu. Logama, Ahara, Lemu. Kamrikara, Ahara, Lukore. Duri Nizin, Sadone, Sahara, Rema, Bare, Oza. Tawutuka, Ahara. Mia Udune, the Guapia, Luigi. Kavlikara ahara. Sileji salumia ule. Tamin soin taminema bare ozata. Hin soin hinema bare ozata. The ozata lady tamin hinsure a don't care woman, buddhi she did it. Eri a don't care by sama a si ozata le baba. Dajavo, Kavlikara aharosur, nizin sazoni, sara rema bare ozata di. Kanago yogi a tauban kunitare. Hatha sirana winyin lusure, tabawa diaria, saya saya shimbe diario, tauban kuni swansong biro, nejare. Erilu, oiro nizin de boaba, pitabawa diaria, pibia biro, pilu tauban nirabala, ahara tadine, chizubu nirabalalu. Patandiago, nayin, patandiago, yupai, patandiago, nalong tuin. Mimi Kanagoma Shiret, Wawa Diari. The Kunataku Sadabido, Jesu Buni Bumu, Dishi, Nale Chapi. Jongjo Sinyanine, Adinyan, Yenan, look, Mepo, neighbor, so that the Adama, Gozi, Go, Nak, Yama, Buna, Yabazi. Midapoya, Tadawa, Miazwa. Piyangwa Chanda Japazi Tadwa Miyazwa Piyangwa Chanda Japazi Hidayi Jam Tunga Apsham Ninjan Japazi Vidayi jam, Tunga apsham, Ninjan japvazi, Tesi jamma, Sichanda, Duya sandha pivazi, Tesi jamma, Sichanda, Duya sanda pivazi. Duya sanda pivazi. Dhammodaram bivedvana vidha tabe tabuhata. Asaramarati divao nevanam jandu taro. Dhammodaram lova dhota moha se jau kim jau chie deya se go. Bivedva vanda shrimja tau jaya na jaya go no jau. Vidatavi pusanya naugileta se da hudamyarudi.
The Muheta Pinja Bedwin, Yimedin the Ghetto, Kin Sindwin, Jambi Mayam, Pecha Gondi, Hondu, Sizimadri, Chija Vazi Gondari, Azara Mara, O Jin Le Qua, Najin Le Ginti Jin Le Shintado, Didiva Gilida, Bukhadin Ginya, Sipsipi Tado, Nibana Nibahuko, Ibirodo, Taro de Achikin Sikong, Winya Durozim Yadu di Yandu Parami Asinzim Yenemi Malim Bonde Sayado Mujavazi Gondadi.